အားလုံးပဲမင်္ဂလာပါရှင်ခေတ်သစ်မန္တလေးသတင်းဌာနကနေနောက်ဆုံးရရှိထားတဲ့သတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အစီအစဉ်လေးမစခင် channel လေးကို like and subscribe လုပ်တော့ကိုလေးမြစ်တာရက်ခံလိုပါတယ်အခုပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့တက်ကုန်းနှင့်တရက်တို့တွင်စစ်တပ်စစ်ကြောင်းများတိုက်ခိုက်ခံရပြီး9ဦးသေဆုံး KNU တပ်မဟာ3ထံကိုလည်းစစ်မှုထမ်းတပ်သား4ဦးအလင်းဝင်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်။နေပြည်တော်ကောင်စီနယ်မြေတက်ကုန်းမြို့နယ်နဲ့မကွေးတိုင်းတရက်မြို့နယ်တို့တွင်အာဏာသိမ်းစစ်ကောင်စီတပ်ဖွဲ့များမိုင်းဆွဲတိုက်ခိုက်ခံရခြင်းနဲ့အနိကချားဖြတ်တိုက်ခိုက်ခံရခြင်းတို့ကြောင့်စစ်ကောင်စီတပ်သား9ဦးသေဆုံးခဲ့တဲ့အပြင်ခလေလွီထူခရိုင်တွင်လည်းပြည်သူ့စစ်မှုထမ်းတပ်သား4ဦးလက်နက်များနဲ့အတူအလင်းဝင်ရောက်ခဲ့ကြောင်းသက်ဆိုင်ရာတော်လှန်ရေးအဖွဲ့အစည်းများ၏ထုတ်ပြန်ချက်များအရသိရပါတယ်။နေပြည်တော်ကောင်စီနယ်မြေတက်ကုန်းမြို့နယ်တွင်အင်အား60ခန့်ပါစစ်ကြောင်း2ကြောင်းဖြင့်အပြိုင်စစ်ကြောင်းထိုးလာသောစစ်ကောင်စီတပ်အားဩဂုတ်လ10ရက်နေ့နနက်10:48မိနစ်တွင်ချောင်းစုံရွာနှင့်ကန်နှဆင့်ရွာကြား၌ပိတနိုပြည်သူ့ကာကွယ်ရေးတပ်မတော်စစ်ဦးစီးတပ်ကဗဒေတာမိုင်း8လုံးဖြင့်အနီးကပ်မိုင်းဆွဲတိုက်ခိုက်ခဲ့ပါသည်အဆိုပါမိုင်းဆွဲတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သား6ဦးနေရာတွင်ပင်သေဆုံးခဲ့ပြီး10ဦးထိခိုက်ဒဏ်ရာရရှိခဲ့ပါသည်မိုင်းဆွဲတိုက်ခိုက်ခံရပြီးနောက်စစ်ကောင်စီတပ်သည်မောင်းခွတ်ရွာမှပြည်သူ့လှည့်များကိုသိမ်းဆည်းခဲ့တဲ့ပြင်ပြည်သူအချို့ကိုလည်းလူသားထိုင်ဖြစ်မတရားဖန်ဆီးကတေဆုံဒဏ်ရာရသူများကိုတေဆောင်၍အမြန်လမ်းဘက်သို့ဆုတ်ခွာသွားခဲ့ပါသည်အဆိုပါစစ်စင်ရေးအတွင်းကောက်ကွယ်ရေးရဲဘော်များအန္တရာယ်မရှိဘေးကင်းစွာဆုတ်ခွာနိုင်ခဲ့ကြောင်းသိရပါသည်အလားတူမကွေးတိုင်းတရက်မြို့နယ်ရေမြက်ရဲစခန်းမှာတရက်မင်းတုံးလမ်းပိုင်း၌ပြည်သူများထံမှငွေကြေးတောင်းခံရန်နှင့်လူငယ်များကိုပေါ်တာဆွဲရန်ထွက်လာသောစစ်တပ်ရဲနှင့်ဖြူစောတိပူးပေါင်းအင်အား9ဦးကိုဩဂုတ်လ10ရက်နနက်10:00နာရီတွင်ရေမြက်ကျေးရွာအနီး၌တရက်ခရိုင်အမှတ်လေးတရင်ကအနီးကပ်ဝင်ရောက်တိုက်ခိုက်ခဲ့ပါသည်ထိုပစ်ခတ်တိုက်ခိုက်မှုသည်အချိန်9မိနစ်ခန့်သာကြာမြင့်ခဲ့ပြီးတိုက်ပွဲတွင်စစ်ကောင်စီဘက်မှ3ဦးကြာဆုံးကကြံသူများထွက်ပြေးသွားသောကြောင့် G4 တလန် G5 တခုနှင့် G6 တောင်သိမ်းဆီးရရှိခဲ့ပါသည်ထို့ပြင်ပြီးခဲ့တဲ့ဇူလိုင်လ18ရက်နေ့ကလည်းတရက်မြို့နယ်စင်ကော်ကျေးရွာရဲစခန်းမှထွက်လာတဲ့အင်အား20ခန့်ပါစစ်ကြောင်းကိုပုံနာကျေးရွာအနီး၌အသင်းဆောင်ကြိုကြားဖြတ်တိုက်ခိုက်ခဲ့ရာစစ်ကောင်စီဘက်မှ9ဦးကြာဆုံးခဲ့ကြောင်းတရက်ခရိုင်မှတ်လေးတရက်မှထပ်မံအသိပေးထားပါတယ်။ဆက်လက်ပြီးဝက်လက်မြို့နယ်တွင်ပြည်သူများရှိပြီးကြုံတွေ့နေရစဉ်စစ်တပ်ကအသေးခံဒရုန်းဖြင့်ပုံကျဲတိုက်ခိုက်တဲ့ဆိုတဲ့ကိုတင်ဆက်ပြရမှာဖြစ်ပါတယ်။စကိုင်းတိုင်းဝက်လက်မြို့နယ်တွင်ပြည်သူများရှိပြီးကြုံတွေ့နေရစဉ်အကြမ်းဖက်စစ်တပ်ကအသေးခံဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ကြောင်းဝက်လက် Information Network ထုတ်ပြန်ချက်နှင့်ဒေသခံပြည်သူများ၏ပြောဆိုချက်အရသိရပါတယ်။ယနေ့ဩဂုတ်လ10ရက်နေ့နနက်7:00နာရီခန့်တွင်ဝက်လက်မြို့နယ်ရှိလေဖျားနီးသို့ရွှေဘိုအခြေစိုက်လာကရရှမလွတ်တင်လိုက်သောအသေးခံဒရုန်း3စင်ကလေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။ထိုလေကြောင်းတိုက်ခိုက်မှုအတွင်းထိခိုက်မှုအခြေအနေကိုအတည်ပြုနိုင်ခြင်းမရှိသေးဘဲလက်ရှိချိန်တွင်ပြည်သူများဘေးလွတ်ရာထွက်ပြေးတိမ်းရှောင်နေရကြောင်းသိရပါတယ်။ထိခိုက်မှုအခြေအနေတော့ကျွန်တော်တို့လည်းအတိမပြုနိုင်သေးပါဘူးပြည်သူတွေကတော့ရွာထဲမှာမနေရတော့တိမ်းရှောင်နေရတယ်ဟုဒေသခံပြည်သူတအုပ်ကပြောဆိုပါတယ်ထို့ပြင်တဖန်စိတ်စိတ်ရှေးဖို့လွဲမှာရေများလွတ်ချခဲ့ခြင်းကြောင့်ဩဂုတ်လ9ရက်နေ့မှာစတင်ပြီးဝက်လက်မြို့နယ်အနောက်ကျမ်းမူးမြစ်ကမ်းဘေးရှိကျေးရွာများအတွင်းသို့ရေများစတင်ဝင်ရောက်လျက်ရှိကြောင်းသိရပါတယ်။လက်ရှိအချိန်တွင်မူးမြစ်ကမ်းဘေးကျေးရွာ15ရွာဖြစ်သောဆွဲကွေမူကျိုဥယျံသာတီတော်တမယိုကိုင်းနဘဲလာရွှေအိုရမင်းကန်တရက်ချိုကြောက်ကုံဥယျံသာမှာမြင်းတီကြောက်တိုင်နှင့်မူကန်လေးရွာတို့မှပြည်သူများသည်ရေဘေးကြုံတွေ့နေရပြီးဘေးလွတ်ရာထွက်ပြေးတိမ်းရှောင်နေရကြောင်းသိရပါတယ်။ဆက်လက်ပြီးရန်ကုန်မြို့စက်ရုံအလုပ်ရုံများမှအမျိုးသမီးအလုပ်သမားအများစုပါဝင်တဲ့အမျိုးသမီးစစ်မှုထမ်းသင်တန်းယနေ့စတင်ဖွင့်လှစ်တဲ့ဆိုတဲ့ကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်။အာနာသိန်းစစ်တပ်ကအမျိုးသမီးစစ်မှုထမ်းသင်တန်းကိုယနေ့ဩဂုတ်လ10ရက်နေ့တွင်စတင်ဖွင့်လှစ်ခဲ့ပြီးသင်တန်းတက်ရောက်သူအများစုမှာရန်ကုန်မြို့ရှိစက်ရုံနှင့်အလုပ်ရုံများမှအမျိုးသမီးအလုပ်သမားများဖြစ်ကြောင်းစုံစမ်းသိရှိရသည်ဟုမြန်မာ Different and Security Institute MTSI ကသတင်းထုတ်ပြန်ထားပါတယ်။အမျိုးသမီးစစ်မှုထမ်းသင်တန်းသူများသည်ယခုရက်ပိုင်းတွင်မော်လမြိုင်ကုန်းအနီးရှိမော်ဘီမြို့အမှတ်လေးအရာကန်နှင့်အချက်ကြီးသင်တန်းကြောင့်ရကတလေးတို့ရောက်ရှိလာခဲ့ကြောင်းသိရပါတယ်။အမျိုးသမီးစစ်မှုထမ်းသင်တန်းကိုရကတလေးအပါဝင်စစ်သင်တန်းကြောင့်အချို့တွင်လက်ခံလေးချင်းပေးသွားမည်ဟုလည်းသိရပါတယ်။
။သို့သောလက်ခံဖွင့်လှစ်သည့်တင်နန်းသည်ပြည်သူ့စစ်မှုထမ်းဥပဒေအရသတ်မှတ်ထားသည့်စစ်မှုထမ်းကာလ2နှစ်အတွက်တိုက်ရိုက်ခေါ်ယူသည့်တင်နန်းဟုတ်မဟုတ်နှင့်ပတ်သက်၍တိကျအတည်ပြုချက်များမရရှိသေးပေ။ CDM ဗိုလ်ကြီးစင်ရောကလည်း၎င်းရရှိထားတဲ့သတင်းအချက်အလက်များအရယခုတင်နန်းသည်ပုံမှန်စစ်တင်နန်းဖြစ်ပြီးပြည်သူ့စစ်မှုထမ်းအဖြစ်2နှစ်တာဝန်ထမ်းဆောင်ရန်တင်နန်းမဟုတ်သည့်ကြောင်းပြောပါရယ်။ကျွန်တော်စုံစမ်းရသလောက်ကတော့ပုံမှန်တန်တီစစ်တင်နန်းပဲစစ်မှုတန်း2နှစ်မဟုတ်သေးဘူး။ရာဂအတလေးကနေထွက်လာတဲ့ဗိုလ်ကြီးတယောက်ကိုလည်းလှမ်းမေးပြီးအတည်ပြုထားပါတယ်ဟု CDM ဗိုလ်ကြီးစင်ရောကပြောပါတယ်။ရခိုင်2025ခုနှစ်ဩဂုတ်လတွင်ကလည်းရာဂအတလေးတွင်အမျိုးသမီးစစ်တင်နန်းအမှတ်စဉ်1ဖွင့်လှစ်ခဲ့ကြောင်းထိုစဉ်ကတင်နန်းမှာပုံမှန်စစ်တင်နန်းဖြစ်ဖွင့်လှစ်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။စစ်တပ်ကအမျိုးသမီးများကိုစစ်တပ်အတွင်းပုံမအသုံးချရန်ရည်ရွယ်သည့်အစီအစဉ်အဖြစ်အမျိုးသမီးစစ်မှုထမ်းများကိုခေါ်ယူနေခြင်းဖြစ်ကြောင်းအမျိုးသမီးများ၏ပညာရေးခြင်းမှာအများအားဖြင့်အထမရန်အဆင့်ခံတာရှိခြင်းကြောင့်စက်ရုံများပေါ် PRP ကအရေးပေါ်လူသစ်စုဆောင်းနေခြင်းဖြစ်နိုင်ကြောင်း CDM ဗိုလ်ကြီးစင်ရောကပြောပါတယ်။ဆက်လက်ပြီးထိုင်းမြန်မာနယ်စပ် Dash ခရိုင်စစ်စေးရေးဂိတ်တွင် FPV drone နှင့်ဆက်ဆက်ပစ္စည်း24မျိုးသိမ်းဆည်းရမိတဲ့ဆွဲတဲ့ကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်။ထိုင်းနိုင်ငံ Dash ခရိုင်မေထော့ရဲစက်ခန်းစစ်စေးရေးဂိတ်တွင် drone စနစ်နှင့်ဆက်ဆက်သည့် electronic ပစ္စည်းများစုစုပေါင်း24မျိုးကိုထိုင်းရဲတပ်ဖွဲ့ကသိမ်းဆည်းရမိခဲ့ကြောင်းထိုင်းရဲတပ်ဖွဲ့ထုတ်ပြန်ချက်ရသိရပါတယ်။အဆိုပါသိမ်းဆည်းမှုကိုဩဂုတ်လ10ရက်နေ့နက်4နာရီခန့်တွင်မေထော့စစ်စေးရေးဂိတ်၌ရဲတပ်ဖွဲ့ဝင်များကစစ်ဆေးရာမှာတွေ့ရှိခဲ့ခြင်းဖြစ်ပါတယ်။သိမ်းဆည်းရမိတဲ့ပစ္စည်းများတွင် GPRC အမှတ်တစိတ်ရုပ်သံအချက်ပြပို့လွှတ်သည့် module ၄ခု Sky Zone အမှတ်တစိတ်drone အချက်ပြလက်ခံသည့် FPV မျက်မှန်2ခု10501အရွယ်အစား drone ပန်ကာဂျလက်499စုံTEG Optic အမှတ်တစိတ် LPVO မှန်ပြောင်းတစ်ခုနဲ့ drone ကိုယ်4ပန်ကာတက်10ခုပါဝင်ပါတယ်။ထို့အပြင်ဂျန်ဖန်အမှတ်တစိတ်2ပန်ကာတက် drone ပန်ကာ9အမြောက်10 E လက်မ10စုံ10အမြောက်12 R လက်မ10စုံ10အမြောက်12 E လက်မ9စုံ drone မှရုပ်သံချက်ပြများလက်ခံကြည့်ရှုရန် display monitor 3စုံနဲ့အနက်ရောင် plastic ကိုယ်ပါလက်က electronic ပစ္စည်းတစ်ခုတို့လည်းပါဝင်ကြောင်းသိရပါတယ်။ထို့ပစ္စည်းများအပြင်အခြားဆက်ဆက်ပစ္စည်းများပါဝင်ပြီးစုစုပေါင်း24မျိုးသိမ်းဆည်းရမိခဲ့ခြင်းဖြစ်ကြောင်းထုတ်ပြန်ချက်တွင်ဖော်ပြထားပါတယ်။ရဲတပ်ဖွဲ့၏စစ်ဆေးမှုအရအဆိုပါပစ္စည်းများ၏မူလရင်းမြစ်ကိုအတည်ပြုနိုင်ခြင်းမရှိသေးတဲ့အပြင်ထိုင်းနိုင်ငံအမျိုးသားရေဒီယိုရုပ်မြင်သံကြားနှင့်တယ်လီဖုန်းဆက်သွယ်ရေးကော်မရှင် NBTC ၏ကုန်ပစ္စည်းအသိမှတ်ပြုလက်မှတ်သို့မဟုတ်ခွင့်ပြုချက်ဆိုင်ရာအချက်အလက်များကိုလည်းမတွေ့ရှိရကြောင်းသိရပါတယ်။ထို့ကြောင့်ရဲတပ်ဖွဲ့ကအဆိုပါဂျုံနှင့်ဆက်ဆက် electronic ပစ္စည်းများကိုသိမ်းဆည်းပြီးဥပဒေနဲ့အညီဆက်လက်ဆောင်ရွက်နိုင်ရန်မဲထော်ရဲစက်ခန့်စုံစမ်းစစ်ဆေးရေးအရာရှိထံလွှဲပြောင်းပေးအပ်ထားကြောင်းထုတ်ပြန်ထားပါတယ်။ခေတ်သစ်မန္တလေးသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းများတင်ဆက်မှုကိုဒီမှာပေးရနာပါရစေ။နောက်နေ့ဒီမှာလည်းသတင်းတူးများတင်ဆက်ပေးနေမှာမို့စောင့်မျှော်ကြည့်ရှုဖို့တိုက်တွန်းလိုပါတယ်။အဆုံးထိကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ရှင်။